Hello, အားလုံးမင်္ဂလာပါမင်္ဂလာပါဆရာမင်္ဂလာပါအဲသူရတာဝမ်းတာပါလေနော်သူရတာဝမ်းတာပါလေဒီညမှာပြန်လည်ပြီးတော့ Zoom meeting မှာရှိတဲ့အင်္ဂါဝင်များနဲ့သူတို့ကနှုတ်ကပတ်တော်ကိုအသက်ဖြစ်စေမယ့်အရာကိုဝင်ကစီစဉ်ခွင့်ပေးတဲ့ဘုရားခင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ် Zoom meeting မှာရှိတဲ့ညီကိုမောင်နှမအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဆိုတော့လွန်ခဲ့တဲ့တစ်ပတ်တုန်းကဆရာခွေကကျွန်တော်ကိုဇုံမီတင်မှာအင်္ဂါညမှာဝင်ငါဖို့ပြောတဲ့အခါမှာကျွန်တော်ကဆရာကိုကျွန်တော်ပြန်ပြောပါလေဖြစ်ပါမလားလို့ဟိုကျွန်တော်ဝင်ငါရင်ဟိုတခြားမီတင်မှာတွေတော့မကြာတော့မဟုတ်ပင်မဲ့ရန်ဖန်ရန်ခါဝင်ငါဖြစ်ပါလေဆိုတော့ဒီဇုံမီတင်မှာကျွန်တော်နည်းနည်းတော့ချိန်တာပေါ့နော်ဒါကကိုယ့်ဘက်ကဖြစ်တာပါအဖြစ်လို့လဲဆိုတော့တကယ်နည်းနေတဲ့အရာတွေကိုပဲကျွန်တော်တို့စားသုံးနေတဲ့ညီဝဲနေတဲ့ညီအကိုတွေဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ဖြစ်ပါမလားဟိုတော်ချာမထိပဲနေလိုက်မယ်ကျွန်တော်ကပြောပါတယ်အဲဆရာခွေကကျွန်တော်ကိုအပေးပါတယ်ဘလို့အပေးလဲဆိုတော့ဝင်ငါဆရာရှိတာဝင်ငါစမ်းပါတဲ့ဒါနဲ့ကျွန်တော်လည်းအဖြစ်သွားတယ်ကျွန်တော်လည်းခွန်အဖြစ်သွားတယ်မှန်တယ်ကျွန်တော်တို့ပြည့်စရာရှိရတော့ပြည့်ရမှာပဲလीเนาะထိစီမှာကတော့ဖျားပါပဲเนาะဖျားပါပဲဝိညာဉ်တော်ဖျားပါပဲအဲဝိညာဉ်တော်ဖျားပဲထိစီမှာဖြစ်တယ်အဲ့လိုပြောလို့ဒီ Zoom meeting ကညီကိုမောင်နှမတွေကိုကျွန်တော် Godly ရဲ့လို့မဆိုလို့ပါဘူးအဲ့တိုင်းမဲ့ကျွန်တော်လည်းဒါဝိမဟုတ်ဘူးလေကျွန်တော်ဒါဝိမဟုတ်ပါဘူးဆိုတော့ဒီအခုတလောဖျားသခင်ကကျွန်တော်ကိုဖွင့်ပြတဲ့အရာနာလေစေတဲ့အရာတွေ့ကြုံခံစားစေတဲ့အရာအဲရှိသလောက်ဟိုဖွင့်ပြသလောက်နားလေစေသလောက်ကိုအခု Zoom meeting မှာရှိတဲ့အဲညီကိုမောင်နှမများကိုကျွန်တော်အနေနဲ့အနည်းငယ်ဝင်ကစီစဉ်ခြင်းပါတယ်ဆိုတော့အဲကဘာဦးကျန်းအခန်းကြီး27ထဲကဖြစ်ပါတယ်ကပောက်ကြအခန်းကြီး27အပိုက်ငယ်7ကနေ31အထိအဲ့ဒီထဲကအဖြစ်ပြက်အဲ့ဒီအရာကိုအခုတလောမှာကျွန်တော်ရဲ့ဝိညာဉ်ထဲမှာတော်လကောင်အတ္တထဲမှာတော်လကောင်တွေ့ထိချင်းခံစားရတယ်ဆိုတော့အဲ့ဒီအထဲကအဖြစ်ပြက်ကအစ်ရှမေလာနဲ့ဣဇက်ဖြစ်ပျက်တဲ့အခြေအနေရှိတယ်အဲ့ဒီဣရှမေလနဲ့ဣဇက်ရဲ့အတ္တတဲကဘယ်အကြောင်းအရာကိုအဓိကကျွန်တော်ခန်းစားမိတယ်လဲဆိုတော့ဣဇက်ရဲ့ရည်တွင်းနဲ့ဣရှမေလရဲ့ရည်တွင်းဆိုတဲ့ဒီရည်တွင်းဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ခံစားမိတယ်ဆိုတော့ကျွန်တော်အတ္တနဲ့လည်းအမတန်ကိုမှအသက်ဖြစ်စေတဲ့အရာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့သိပြီးသားပါရည်တွင်းဆိုတာကကျွန်တော်တို့လူတယောက်ရဲ့အသက်ရှင်ခြင်းရဲ့အရင်းအမြစ်ဖြစ်ပါတယ်ဒါရမကဣတရီလလူမျိုးတွေရဲ့အတ္တနဲ့သူတို့ရဲ့အသက်ရှင်မှုကိုကြည့်တဲ့အခါမှာလဲသူတို့ဒေဒမှာဂန္ဓာရရှိတယ်ဒါကြောင့်ပြိဿံတွေကြောင်းတာပဲဖြစ်ဖြစ်မွေးမြူတာပဲဖြစ်ဖြစ်လူအတွက်အတွက်ပဲဖြစ်စေရည်တွင်းဟာအလိုအဆုံးအရာဖြစ်တယ်ရည်တွင်းမှပိုင်ဆိုင်မှုမရှိဘူးဆိုရင်တို့ရဲ့အတ္တတာထဲမှာမလွယ်ကူထိုအရာကမြင်ရတဲ့အပိုင်းကိုဆိုလိုတာဖြစ်တယ်ဆိုတော့ဒီအရာနဲ့ပတ်သက်ပြီးကျွန်တော်တို့အတ္တတာထဲမှာလဲဘယ်လိုခံယူပြီး
အသက်တာကိုတည်ဆောက်မလဲဆိုတဲ့အရာကိုကျွန်တော်တို့ကအစဉ်ကျင်ဖို့အတွက်ဖြစ်ပါတယ်ဆိုတော့အစ်ရှမီလာနဲ့အီဇက်ရဲ့အသက်တာကတော့ကျွန်တော်တို့သိပြီးသားပဲသိပြီးသားဖြစ်ပါတယ်အစ်ရှမီလာဆိုတာကတော့ဂတိတော်နဲ့ဆိုင်တဲ့အဲဝေးဖွာလာတဲ့သူမဟုတ်ဘူးဆိုတာကိုကျွန်တော်တို့သိပြီးသားဖြစ်တယ်လို့အီဇက်ကတော့တကယ်ဖခင်ရဲ့စီမံကိန်းထာဝရစီမံကိန်းအကြံစီထဲမှာခရစ်တော်မွေးဖွားလာမဲ့မျိုးစစ်ဆိုတဲ့အရာဖြစ်တယ်ဆိုတာကျွန်တော်တို့သိရှိပြီးသားဖြစ်တယ်ဆိုတော့ဒီအစ်ရှမီလာနဲ့အီဇက်ကအခုအတူတကွကြီးပြင်းလာတဲ့အခါမှာကြီးပြင်းလာတဲ့အခါမှာအတူနေလို့မရတော့ဘူးအဲ့ဒီအပိုင်းကိုကျွန်တော်ဒီညအလေးပေးပြီးကျွန်တော်မဝင်ရပါဘူးအာတေချာတာကဘာလဲဆိုတော့အစ်ရှမီလာကိုဒီမိသားစုထဲကနေမောင်းထုတ်ဖို့ဖြစ်လာတယ်ဟာဂရနဲ့အစ်ရှမီလာကိုမောင်းထုတ်ဖို့ဖြစ်လာတယ်ဒါကြောင့်ကပောက်ကျန်းခန်းကြီး27အပိုက်ငယ်17မှာအာဗြဟံလဲတဲ့မိမိသားဖြစ်တော်ကြောင့်ထိုအမှုအလွန်ခက်တည်ဟုထင်လေဤအပြာဟင်းအတက်တာထက်မှမလွယ်ပါဘူးအကြောင်းကဘာလဲဆိုတော့သူ့ရဲ့အသွေးအသားနဲ့ရထားတဲ့ပါဖြစ်လို့ဖြစ်တယ်ဒါပေမဲ့တစ်ဖက်မှာလည်းဖခင်ရဲ့ဂတိတော်ဖခင်ရဲ့စီမံကိန်းဖခင်ရဲ့အကြံစီနဲ့ဟိုရရှိလာတဲ့အရာမဟုတ်ဘူးဆိုတာကိုလည်းတက်တာထက်မှသိတယ်ကောင်းကောင်းသိတယ်သိပေမဲ့အခုမောင်းထုတ်ဖို့အတက်တာထဲကနေမောင်းထုတ်ဖို့ဖြစ်လာတဲ့အခါမှာအာဗြဟံအနေနဲ့ဘလို့မလွယ်ကူမှာမဟုတ်ဘူးဆိုတာနားလည်ရတယ်ဘလို့မလွယ်ကူပါဘူးထိုနည်းအတိုင်းပဲကျွန်တော်တို့အတက်တာထဲမှာလည်းဖခင်ရဲ့စီမံကိန်းနဲ့လုံးဝမပတ်သက်တဲ့အရာမဆိုင်တဲ့အရာကျွန်တော်တက်တာထဲမှာရှိပါတယ်ထိုအရာကိုလည်းကျွန်တော်တက်တာထဲမှာစွန့်ပစ်ဖို့အပိတိုင်မောင်းထုတ်ပြဖို့ဆိုတာကျွန်တော်အနေနဲ့ဘလို့မှလလွယ်နဲ့မဖြစ်နိုင်ပါဘူး။ဒါကြောင့်ဒီနေရာမှာဘာစင်ကြမိလဲဆိုတော့ကျွန်တော်အရောက်ချင်းစီတိုင်းအတက်တာထဲမှာကောင်းတဲ့အရာဖြစ်စီမကောင်းတဲ့အရာဖြစ်စီအစပြုတဲ့အခါမှာအင်မတန်ကိုမှခက်ခဲပါတယ်။ဘလို့နည်းနဲ့မှမလွယ်ကူပါဘူး။ဆိုတော့ကျွန်တော်ပြန်ပြောခြင်းနဲ့ကျွန်တော်အရောက်ချင်းစီတဲ့အတ္တတဲမှာကောင်းတဲ့အရာပဲအစပြုပြီးဖြစ်စေမကောင်းတဲ့အရာကိုပဲအစပြုပြီးဖြစ်စေအစပြုပြုခြင်းမှာဘလို့မှမလွယ်ဘူးအင်မတန်ခက်ခဲပြီးအင်မတန်ယုံကံရတာဖြစ်တယ်ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်အတ္တတဲမှာမပြောင်းလဲခင်ဟိုလူပြိုပေါက်ဖြစ်စအရွယ်မှာအဲ့ဒီကအဖြစ်ပြက်တစ်ခုနဲ့ကျွန်တော်ပြောပြခြင်းနဲ့ဆိုတော့14-5-6နှစ်အရွယ်မှာဆိုတော့မြစ်ကြီးနားမှာကြောင်းတက်တယ်ကြောင်းတက်တော့အဲ့ဒီအခါတုန်းကဟိုဘာကရေပန်းစားလာတယ်လဲဆိုတော့ CBR ဆိုတာစပေါ်လာတယ်စပေါ်လာတယ်ဝင်းတူစာဆိုတဲ့ဒီအစိုးရရောင်းဆိုင်မှာစဖွင့်တယ်တဖြည်းဖြည်းနဲ့သူကနာမည်ကြီးလာတယ်ဘယ်လိုနာမည်ကြီးလာလဲဆိုတော့ဟိုအရွယ်ရောက်လာတဲ့ယောက်ျားလေးတွေဒီစီဗီယာဝမမမီးစမ်းလိုက်ရရင်မတောက်ဖူးလိုက်ရင်ခက်မမီတယ်လို့ပဲအဲ့ဒါလို့ဖြစ်တယ်အင်မတန်ကမှရေပန်းစားလာတယ်ဟာမင်းမတောက်ရသေးဘူးလားမင်းမတောက်ဖူးသေးဘူးလားစသည်ဖြင့်အာမင်းကမမိုက်ပါဘူးကွာမင်းကခက်မမီပါဘူးကွာစသည်ဖြင့်အာတယောက်နဲ့တယောက်စကန္နာထိုးတယ်အဲ့ဒါနဲ့တူတူပြောမယ်ဆိုရင်ကျွန်တော်တက်တာထမှာပါလဲဆိုတော့အဲ့ဒါကမီးစမ်းကြည့်ချင်တဲ့စိတ်ဖြစ်လာတယ်မီးစမ်းကြည့်ချင်လာတယ်ဒါနဲ့မီးစမ်းဖို့အကြောင်းဖြစ်လာတယ်အဲတကယ်တော့ဒီဟာလူကြီးတွေမကြိုက်ဘူးအိမ်ကမိဘတွေအုတ်ထင်းတူတွေမကြိုက်ဘူးဆိုတာကျွန်တော်သိပါတယ်သိရင်ဆူလိုက်မယ်ဆိုတော့လည်းကျွန်တော်သိပါတယ်မပြောလိုက်မယ်ဆူလိုက်မယ်နောက်ဆုံးရိုက်လိုက်မယ်ဆိုတော့ကျွန်တော်တိတယ်ဒါပေမဲ့အင်မတန်ကျွန်တော်အတွက်ပထမအဦးဆုံးအကြိမ်အင်မတန်ခက်ခဲတဲ့အရာကိုအစပြုတဲ့အခါမှာ
ျွန်တော်အတက်တာထမ်းမှာအင်မတန်ကောမှစိုးရိမ်ပြီးတော့မှတစုံတယောက်များမြင်သွားလိမ့်မလားအင်မတန်စိုးရိမ်ပါလေအဲ့ဒါနဲ့ပဲတူတူပြောမယ်ဆိုရင်ကျွန်တော်ဟိုမီးစမ်းသွားပြီမီးစမ်းလိုက်ပြီတစ်ခွက်စပြီးတော့မှကျွန်တော်ရဲ့ပါဇက်ထဲမှာထည့်ပြီးတော့မှမြိုချလိုက်တဲ့အခါမှာဘလို့ခံစားရလဲဆိုတော့အင်မတန်ခားပါလေတော်တော်ခားတယ်အဲ့ဒါနဲ့တစ်ဖက်မှာတော့ဗာလဲဆိုတော့ဂုံယူတာပေါ့ငါတောက်ဖူးတွားပြီအဲအဲ့လိုတောက်ဖူးတွားပြီဆိုပြီးဂုံယူတဲ့သကန္တရှိတယ်အဲ့ဒါနဲ့ကျွန်တော်ရဲ့အတူအကျုံကိုကျွန်တော်ပြန်ပြောပြတယ် sharing လုပ်တယ်ဟာ CPR အင်မတန်ခားတယ်နော်တော်တော်ခားတာအဲ့လိုပြောတဲ့အခါမှာတခြားလူတွေကဘာပြောလဲဆိုတော့မခားပါဘူးတဲ့မခားဘူးတဲ့အဲ့ကျွန်တော်တောက်ကြည့်တော့ခားတယ်လို့အဲ့တယောက်ပြောတော့မခားဘူးဆိုတော့ကျွန်တော်နောက်တယောက်ပြန်ထပ်မေးတဲ့နောက်တယောက်ထပ်မေးတော့လဲအဲ့တယောက်ကပြောတယ်မခားဘူးတဲ့ဒါနဲ့နောက်တယောက်ထပ်မေးတဲ့ခါမှာအဲ့တယောက်လည်းမခားဘူးဆိုတော့ကျွန်တော်ထဲထဲမှာတန်တရားဖြစ်လာတယ်ဟုတ်များဟုတ်လीမလားငါတောက်တာတော့ခားတယ်စစတော့တာခါတယ်သူတို့ပြောတော့မခါဘူးဆိုတော့နောက်တစ်ခွဲကျွန်တော်ပြန်တောက်ဖို့ဖြစ်လာနောက်တစ်ခွဲတောက်တဲ့အခါမှာကျတော့ခဏတုန်းကလူတွေပြောတာမှန်တယ်သိမခါတော့သိမခါတော့နောက်တစ်ခွဲပြန်တောက်တယ်မခါတော့ဆိုတော့အခုကျွန်တော်ဒါကိုဘာလို့ပြောရတယ်လဲဆိုတော့ကျွန်တော်ရဲ့အတ္တတာထဲမှာအတ္တတဲ့အရာတွေရှိနေတယ်အဲ့ဒီအရာကိုမောင်းထုတ်ပစ်ဖို့ဣရှမီလာဆိုတဲ့အရာကိုစွန့်ထုတ်ပစ်ဖို့ရှိပေမဲ့အာဗျာဟင်းအတ္တလို့မလွယ်ပါဘူးခက်ပါတယ်တတော်ခက်တယ်ဒါကြောင့်ကျွန်တော်ပြောပါတယ်လောကမှာကောင်းတဲ့အရာပဲလှုပ်လှုပ်ခရမနစ်တက်တဲ့အရာဖြစ်ဖြစ်နစ်တက်တဲ့အရာဖြစ်ဖြစ်ဘာပဲအစပြုတ်ပြုတ်အစမှအင်မတန်ခက်တယ်ဆိုတာကိုနားလည်ရတယ်ဒါပေမဲ့အာဗျဟံကအဲ့ဒီအခြေအနေကိုသူကြော်လွန်သွားတယ်ပြောမယ်ဆိုရင်ဖြစ်သူဣရှမေလကိုအာဗျဟံရဲ့အတက်တာထဲမှာဣရှမေလနဲ့အတူဟာဂရကိုမောင်းထုတ်လိုက်မောင်းထုတ်တော့အာဣရှိမီလာထတ်သွားရပြီအာဗျဟံတက်တာနဲ့ထတ်သွားရပြီမောင်းထုတ်လိုက်ပြီဆိုတော့အာကျွန်တော်ဝင်ငှကျင်တဲ့အရာကဣရှိမီလာနဲ့ဆိုင်တဲ့ရေတွင်းနဲ့ဤဇက်နဲ့ဆိုင်တဲ့ရေတွင်းဒါကြောင့်ကျွန်တော်ပမာဏပြောတဲ့အခါမှာရေတွင်းဟာဣတရီလလူမျိုးတွေရဲ့အသက်ရှင်ခြင်းရဲ့အရင်အမြင့်ဖြစ်တယ်မရှိမဖြစ်သူတို့တက်တာထမ်းမှာလိုအပ်တယ်ဒါပေမဲ့ဣရှမေလရဲ့ဆိုင်တဲ့ရည်တွင်းကကပောက်ကျန်အခန်းကြီး21အပိုက်ငယ်ကြည့်မယ်ဆိုရင်အပိုက်ငယ်20 19 20မှာကြည့်ရင်ဣရှမေလနဲ့ဆိုင်တဲ့ရည်တွင်းကဘယ်နေရာမှာရှိတယ်လဲဆိုတော့အီဂျစ်ပြည်နဲ့အနီးနားမှာရှိတဲ့တောထမ်းမှာရှိတယ်ကန္တာရထမ်းမှာရှိတယ်အဲ့ဒီရေထွန်းထက်ကထွက်တဲ့ရေကိုဣရှမေလတောက်ရတယ်ဆိုတော့ဒါကဘာပုံဆောင်တယ်လဲဆိုတော့ဣရှမေလနဲ့ဆိုင်တဲ့ယူရင်းဟာအီဂျစ်နားမှာရှိတာဖြစ်တဲ့အတွက်အီဂျစ်ပြည်မှာရှိတာဖြစ်တဲ့အတွက်ဣရှမေလနဲ့ဆိုင်တဲ့ယူရင်းဟာလောကလောကီရာလောကနဲ့ဆိုင်တဲ့အရာပုံဆောင်တာဖြစ်တယ်အဲ့ဒီအရာကိုသူတောက်ရတယ်ဒါကြောင့်ဣရှမီလာအသက်တာထဲမှာဘလို့အသက်မွေးရတယ်လဲဆိုတော့လေသမားမုတ်ဆိုးအနေနဲ့တားကောင်တွေကိုတတ်ဖြတ်တဲ့အလုံနဲ့သူအသက်မွေးရတယ်အဲ့ဒီအလုံနဲ့သူ့ရဲ့အသက်ရှင်မှုမှာသူရက်တည်ရတယ်ဆိုတော့နောက်ကပတ်တော့အဖြစ်ကျွန်တော်တို့နားလည်ရပါတယ်ဆိုတော့ဒီနေရာမှာဣရှမေလကိုဘာလို့အတက်တာထဲကနေ
မောင်းထုတ်ရတယ်လေဆိုရင်ဂတိတော်နဲ့ဆိုင်တဲ့သားဖြစ်တဲ့ဣဇက်ဟာကြီးထွားလာဖို့ဖွံ့ဖြိုးလာဖို့ခက်တယ်။ဘာကြောင့်လဲဆိုတော့ဣရှမေလရဲ့ကြီးထွားလာဖို့ကဖယားသခင်ရဲ့စီမံကိန်းမှာဣရှမေလရဲ့အတက်တာနေရာမရှိဘူး။ဒါကြောင့်မောင်းကိုမောင်းထုတ်ရတာဖြစ်တယ်။အဲ့ဒီဣရှမေလနဲ့ဟာဂရကိုမောင်းထုတ်မှတာလေ။ဂတိတော်နဲ့ဆိုင်တဲ့ဣဇက်ဆိုတဲ့အရာကကျွန်တော်တက်တာထဲမှာကြီးထွားလာမှာဖြစ်တယ်။ဒါဆိုရင်ဣဇက်ဟာဘုရုပုံဆောင်တယ်လဲဆိုတော့ဒီနေ့ကျွန်တော်တို့ယေရှုခရစ်တော်ကိုအသက်တာထဲမှာရရှိပြီးတာဖြစ်တဲ့မွေးဖွားခြင်းကိုခံပြီးတဲ့ဒုတိယမွေးခြင်းကိုခံပြီးတဲ့ဟိုယုံကြည်သူဖခင်သားသမီးတွေအသက်တာပုံဆောင်ပါတယ်။ဆိုတော့ဣရှမေလနဲ့ဆိုင်တဲ့အရာရည်သွင်းသူနဲ့ပတ်သက်တဲ့ရည်သွင်းကသူဟာလောကနဲ့ဆိုင်နေဟိုမုတ်ဆိုးလို့ပြီးတော့မှလေးဓမ္မလို့ပြီးသူအသက်မွေးရတယ်ဒါကြောင့်သူ့ရဲ့အသက်ရှင်ခြင်းဣရှမေလရဲ့အသက်ရှင်ခြင်းအရင်မြစ်ကသူဟာလောကနဲ့အီဂျစ်ကိုပေါင်းဖက်ပြီးတော့မှအဲ့ဒါနဲ့ဆိုင်တော့တာဖြစ်တဲ့အတွက်အဓိကအဲ့ဒါကိုကျွန်တော်ဒီညမဝင်ငှကျင်ဘူးအဓိကဝင်ငှကျင်တဲ့အရာကဣဇက်နဲ့ဆိုင်တဲ့ရည်သွင်းဖြစ်တယ်ဆိုတော့ဣဇက်နဲ့ဆိုင်တဲ့ရည်သွင်းကဘာနဲ့ပုံဆောင်တယ်လဲဆိုတော့ဖယားသခင်ရဲ့လူမျိုးအတွက်ဖယားသခင်နဲ့ဆိုင်တဲ့အရာမဆဖို့အတွက်အသက်ကြီးရဲ့အရင်အမြစ်ကိုပုံဆောင်တယ်ဆိုတော့ရှင်ယောဟန်ခရစ်ဝင်အခန်းကြီး14အခန်းငယ်14မှာလဲယေရှုခရစ်တော်ကပြောထားတယ်ငါပေးတဲ့ရည်ကိုတောက်ရင်အစင်အမြဲရင်ငတ်ခြင်းနဲ့ကင်းလွတ်မယ်ပြောထားတယ်ဆိုတော့ဒီကနေ့ဣဇက်ရည်တွင်းကဣဇက်နဲ့ဆိုင်တဲ့ရည်သွင်းကဘလို့ဖြစ်လာတယ်လဲဆိုရင်အဲ့ဒီအရာဖြစ်လာဖို့ကအာဗျံကကပ္ပဦးကျမ်းအခန်းကြီး27အပိုင်ငယ်23နဲ့24 25 26ထိ29ထိဖတ်ကြည့်တဲ့အခါမှာအာဗျံကိုယ်တိုင်အဘိမလက်မင်းမှာတွားပြီးတော့တကယ်တော့အဲ့ဒီရည်သွင်းကဣဇက်တူထားတဲ့ရည်သွင်းဖြစ်တယ်။ဒါပေမဲ့အဘိမလက်ရဲ့ငယ်သားတွေကဣဇက်တူထားတဲ့ရည်သွင်းကိုဖို့ပလိုက်တယ်။အဲ့ဒီအရာကိုအာဗျံကိုယ်တိုင်တွားပြီးတော့အဘိမလက်ရှိတွားပြီးတော့တွားပြီးတော့မှရွေးယူရတယ်။ဘာနဲ့ရွေးယူရလဲဆိုရင်ကပောက်ကျအခန်းကြီး27အပိုင်ငယ်20မှာ sorry 28မှာဘလို့ပြောထားလဲဆိုတော့အာဗျံဒီလေတဲ့တိုးတငယ်မှခုနှစ်ကောင်တို့ဟူတိုးစုနှင့်ခွဲထားလေဤအပိုင်ငယ်29မှာအဘိမလက်ကဘာပြောလဲဆိုတော့အဘိမလက်ကလည်းခွဲထားတော့ဤတိုးတငယ်မှခုနှစ်ကောင်တို့ဒီအဘယ်တို့ရှိနေသည်ဟုမေးတော့တဲ့အာဗျံကဤရေတွင်ကိုငါတူးပြီဟုဤတိုးတငယ်မှခုနှစ်ကောင်တို့ဒီငါဘက်၌တက်တည်ဖြစ်မိအကြောင်းသူတို့ကိုတင်သည်ငါလက်မှခံယူရမည်ဟုဆိုလေ၏အဘိမလက်နဲ့အာဗျံနဲ့အဘိမလက်ရဲ့ကြားထဲမှာဣဇက်နဲ့ဆိုင်တဲ့ရည်သွင်းကိုတိုးတငယ်မှခုနှစ်ကောင်တိုးတငယ်မှတိုးမှလို့ပြောပါတယ်အဲ့ဒီတိုးတငယ်မှခုနှစ်ကောင်နဲ့အလဲအထက်လုပ်ပြီးတော့မှအာဗျံနဲ့အဘိမလက်ဗတိညင်ပြုတ်ခဲ့တယ်ဆိုလိုတာကအာဗျံကိုယ်တိုင်တိုးတငယ်မှကိုခုနှစ်ကောင်နဲ့အဘိမလက်ကိုပေးပြီးဣဇက်ရဲ့ရည်သွင်းကိုဝယ်ယူလိုက်တယ်ဗတိညင်ပြုတ်လိုက်တယ်ဆိုတာကိုနားလည်ရပါလားဒါကဘာကိုပုံဆောင်တယ်လဲဆိုတော့ဒီကနေ့ကျွန်တော်အတက်တာထဲမှာတိုးတငယ်မှခုနှစ်ကောင်ဆိုတာအဖိုးနဲ့ရွေးနှုတ်တယ်ဆိုတာကယေရှုခရစ်တော်ရဲ့ပြည့်စုံတဲ့ရွေးနှုတ်ခြင်းကိုပုံဆောင်ပြီးတော့ဖခင်ရဲ့ဖခင်နဲ့ဆိုင်တဲ့အသက်ရည်ကိုခရစ်တော်ရဲ့ပြည့်စုံသောရွေးနှုတ်ခြင်းအားဖြင့်ပြန်လည်ရယူပြီးရွေးနှုတ်ဖို့ရည်ရွယ်တယ်ဆိုတာကိုဒီ recovery ကျန်းစာအားဖြင့်နားလည်ရတယ်ဆိုတော့ဟုတ်ပြီဣဇက်အတက်တာထဲမှာရည်တွင်တော့တို
တိုးမခုနှစ်ကောင်နဲ့ရွေးဝယ်လိုက်ပြီရေတွင်တော့ရပြီဒါပေမဲ့ရေရှိအောင်မအဲ့ဒီရေတွင်ထဲကရေကိုတောက်အောင်မအတက်ရေကိုအတက်ရေကိုကျွန်တော်တို့တောက်တော့မှာဖြစ်တယ်ဘယ်တော့မှမလို့လဲဆိုရင်ကျွန်တော်တက်တာထဲမှာဘလို့စင်ကျင်နှလုံးတွင်းဖို့လို့တည်းဆိုတော့မနဲ့ဟဲ့ဤစေရေတွင်းကိုအပြန်ရတိုးမခုနှစ်ကောင်အားဖြင့်ရွေးလိုက်ပြီးရွေးနှုတ်ပြီးဆိုတာကကျွန်တော်ရဲ့တက်တာထဲမှာယေရှုခရစ်ရဲ့အတွေးတော်အားဖြင့်ကျွန်တော်တို့ရွေးနှုတ်ခြင်းခံစားရပြီဆိုလိုတာကကျွန်တော်တက်တာထဲမှာရေတွင်းတော့ရှိပြီရေတွင်းရှိသွားပြီအတိတ်ဘက်ကဤဇက်ဒီတိုးမခုနှစ်ကောင်ရဲ့ရွေးဝယ်ခြင်းအပြင်အပြန်ရဲ့ရွေးဝယ်ခြင်းအပြင်ဤဇက်ဟာထိုရည်တွင်းကိုပိုင်ဆိုင်သွားပြီပရိညာပြုလိုက်ပြီအတိတ်ဘက်ကကျွန်တော်တက်တာထက်မှလည်းယေရှုခရစ်ရဲ့ရွေးနှုတ်ခြင်းအတွေးတော်အပြင်ရွေးနှုတ်ခြင်းအပြင်ကျွန်တော်ဟာရည်တွင်းဖြစ်သွားပြီအရင်အမြင့်တော့ဖြစ်သွားပြီတို့တော့ကျွန်တော်အဲ့ဒီရည်တွင်းရဲ့အဲမှာရှိတဲ့အသက်ရေကိုကျွန်တော်တို့မိဝဲပြီးနေ့တိုင်းတောက်တုံးဖို့လူတွေတယ်အဲ့ဒါလူတွေတယ်ဘာလို့လဲဆိုတော့ဣဇက်ကအဲ့ဒီရေဘင်းကိုအဲမှာရှိတဲ့ရေကိုသူတောက်တုံးခဲ့တယ်မိဝဲခဲ့တယ်ဆိုရင်အာဘလို့နားလည်ရတယ်လဲဆိုတော့ကျွန်တော်တို့ရွေးနှုတ်ချင်းခံစားရပြီတကယ်တော့ဣဇက်ဆိုတာကဣဇက်ဆိုတာကဖျားရခင်ကျေနပ်စေဖို့အရာဖြစ်ပါလေတကယ်တော့ကျွန်တော်တို့တက်တာထက်မှရွေးနှုတ်ချင်းခံစားရပြီမဲ့ဖျားရခင်ကျေနပ်စေတဲ့ဖျားရခင်ကျေနပ်စေတဲ့အရွယ်ထိရောက်ဖို့ရာကကျွန်တော်တို့တက်တာထက်မှအသက်ရေကိုအချိန်တိုင်းအမြဲတမ်းတောက်တုံးဖို့မိဝဲဖို့လူတွေတယ်ရေတွင်းတော့ပိုင်ဆိုင်ပြီးရေတောက်ဖို့လူတွေတယ်ဒါလေးကိုကျွန်တော်ဝေငှခြင်းနဲ့ဆိုတော့နောက်တစ်ခုကဘာရှိသေးလဲဆိုတော့ကျွန်တော်တက်တာထက်မှာအနေတိုင်းအာငါတို့အမြဲတမ်းယေရှုခရစ်တော်စားသုံးနေတာပဲယေရှုကိုဟိုအသက်မုံအားဖြင့်အသက်ရည်အားဖြင့်နေ့တိုင်းတောက်နေတာပဲရှိတယ်မှန်တယ်ဒါပေမဲ့ဘာတစ်ခုဆက်ရှိသေးလဲဆိုတော့နောက်တစ်ခုမှာအထက်ထပ်ပြောရမယ်ဆိုရင်ကျွန်တော်ကိုယ်တိုင်အသက်ဆန်းရည်တွင်ဖြစ်ဖို့လည်းရှိသေးတယ်ဒါကတော့ခဏထားဦးဒါကိုကျွန်တော်အခုဒီအားကိုကျွန်တော်မဝင်ရသေးဘူးကျွန်တော်တို့အသက်ရေကိုတောက်တုံးနေတယ်နေ့တိုင်းကျွန်တော်တို့မိဝဲနေတယ်ယေရှုကိုစားသုံးနေတယ်မိဝဲနေတယ်ဆိုပေမဲ့ကျွန်တော်တက်တာထဲမှာခံစားရတဲ့အရာတခုရှိတယ်နော်ဆိုတော့အခုတလောမှာဘာလို့ကျွန်တော်ဒီရေတွင်းနဲ့ဆိုင်တဲ့အရာရေနဲ့ဆိုင်တဲ့အရာကိုဟိုဆင်ကျင်ပြီးတော့မှနားလေဖို့ဖြစ်လာတယ်လဲဆိုရင်ဒီအတော်တွင်းထဲမှာကျွန်တော်ဖြစ်ပျက်တဲ့အရာတခုရှိတယ်တကယ်တော့ကျွန်တော်ခန္ဓာကိုယ်တစ်ခုလုံးမှာရေကအင်မတန်အရေးကြီးပါလေခန္ဓာကိုယ်တစ်ခုလုံးထဲမှာရေဓာတ်ကအများဆုံးပဲဒါကကျွန်တော်ပြောပြဆရာမလို့ဘူးတိပိတာဖြစ်တယ်တိပိတာဖြစ်တယ်ဆိုတော့ကျွန်တော်အတက်တာထဲမှာအခုတလောထဲမှာရေကဘလောက်အရေးကြီးတယ်လဲဆိုတာစာတွေ့မဟုတ်ပဲနဲ့ကိုယ်တိုင်ခံစားသိရှိသွားတယ်ဘာဖြစ်လို့လဲဆိုတော့ရေတောက်နေလို့အထိုင်များလို့ကြောက်ကတ်ဖြစ်သွားတာကြောက်ကတ်ထဲမှာကြောက်တယ်သွားတယ်အဲ့ဒီခါမှာဒီကနေကျွန်တော်တို့ရန်ကုန်ကနေမန္တလေးအထိသွားတဲ့ခါမှာလမ်းမှာတောက်လျှောက်ဟိုစားခြင်းနဲ့အရာဟိုကိုကြိုက်တဲ့အရာအရာရှိတဲ့အရာအာဟာရဖြစ်တဲ့အရာတောက်လျှောက်စားသွားတယ်အဲ့အပြင်မန္တလေးမှာတရက်တညနားရဲအိတ်တယ်ဟိုတယ်မှာမနဲ့ကျွေးတဲ့ breakfast ကိုကိုကြိုက်တဲ့အရာစားခြင်းနဲ့အရာအဆက်မတန်စားတယ်အရာအရာဒါရှိတယ်ဒါပေမဲ့မန္တလေးကနေစပြီးထွက်တဲ့အခါမှာအချင်းပြင်းနဲ့ဂျားထဲမှာရောက်တဲ့အခါကျတော့အထိုင်များလို့ရေအတော့နဲလို့စားတော့စားတယ်အစာတော့စားတယ်စားခြင်းနဲ့အရာနင်းကန်စားတယ်ဒါပေမဲ့ရေအတော့နဲတာရဲ့အထိုင်များတာရဲ့ကြောင့်ကျွန်တော်ကြောက်ကအင်မတန်နာသွားတယ်တော်တော်ဟောဝနာတာဟိုနာဘူးတဲ့လူတိလိုက်တယ်တိလိုက်မယ်ထိုင်လို့လည်းအဆင်မပြေဘူးထလို့လည်းအဆင်မပြေဘူး
มัดตายแล้วแล้วอัศมะเปียวหลั่นช่องลงแล้วไอ้คงเนี่ยมะล่ะอายามอกยะมะล่ะจุนทุเนี่ยมะล่ะจนอัตตะถามันไม่ได้อยู่เตจาราก็ตลอดเลขันษาเลยเลยเลยตลอดเลขันยะขึ้นเลยเตจาเลยตลอดเลขันยะขึ้นเลยไอ้นี่คํามาบาผิดล่ะเลยสรุปโหซ้าท่าได้อย่าอาหารผิดได้อย่าบาตะคู่มันไม่ซ้าจินเนาะ ปัดคู่มันไม่ซ้าจินเนาะซ้าจินเนี่ยใส่แล้วไม่ชื่อหรอกตั้วซ้าอะคู่หัวมันตันใจได้อย่าตั้วซ้าหยังเลยบ้ามาอย่าด่าขันรู้ไม่ย่าတော့ล่ะบ้าจ่องเลยสรอกจอกกะแท้มาชื่อแจกกะจอกกะจนเราจอกกะแท้มาทูล่ะได้คํามาน่ารู้ผิดเลยไอ้นี่คํามาจนเราน้าเลยล่ะ บ่บานาเลลาตะเลยสรอกบะลောက်ก้าวเนี่ยอาหารผิดๆบะลောက်เบซาบูซาบูอะหยาดาวกูบะลောက်เบตีแค่ตีแค่บะลောက်ก้าวเนี่ยสรแล้วอะหยาบะลောက်เบตีแค่ตีแค่ยีแท้คั้นช่องลุยีอต่องเนลุตะคู่คู่ผิดตาเนี่ยบะลောက်อะหยาดาตุ่ยได้อะหยาผิดสิตุ่ยแค่ได้อะหยาผิดสิอะหยาดามาตุ่ยไหนเนาะ อย่ามาตุ้ยไหนเนาะถ้าเจ้าจรุมาตัดตาแท้มาเยชูคริสต์တော်ကိုစားတောက်တယ်เยชูကိုမိွယ်တယ်လိုအပ်တယ်တကယ်မှန်တယ်အသက်ကြီးလဲကျွန်တော်တောက်တယ်တောက်ပေမဲ့ကျွန်တော်အแท้မှာရှိတဲ့ခန္ဓာတစ်ခုခုကချွတ်ချော်သွားရင်အရင်ကတီးခဲတဲ့အရာဓာတ်တွေပျောက်သွားတယ် အရင်ကဘလောက်ပဲတိခဲတိခဲအဲ့ဒီတိခဲတဲ့အရာရာရှိတဲ့အစာအတော့ကိုစားတဲ့ခါမှာကတွင်းမတွေ့တော့တချို့ဆိုရင်အခုတော်တော်တုတ်ကွေးဖြစ်တယ်အခုကျွန်တော်တို့ဒီအိမ်မှာလဲတုတ်ကွေးဖြစ်နေတဲ့အမတယောက်ရှိတယ်တုတ်ကွေးဖြစ်တယ်နာစီးတဲ့အခါမှာကတွင်းကိုပြတ်သွားတာဘလောက်ကောင်းတဲ့အစာအတော့ပဲဖြစ်ဖြစ် ဘလောက်အရာရာရှိတဲ့အစားအသောက်ပဲဖြစ်ဖြစ်စားတဲ့ခါမှာတိပိမဲ့လည်းပဲအရာတာမရှိတော့ဒါကြောင့်ဒီအခုတော်တော်ကြုံတွေ့ခံစားစေတဲ့အတ္တဓာတ်မှာအတက်ရေဆိုတဲ့အရာကိုအမြဲတမ်းကျွန်တော်မျှဝေရမယ်အမြဲတမ်းကျွန်တော်တောက်တုံးနေရမယ်အဲ့ဒီအရာကိုအမြဲတမ်းကျွန်တော်လိုအပ်တယ်ဆိုတာကို တဖြည်းဖြည်းနဲ့နားလည်လားဒါပေမဲ့တခုရှိတာကကျွန်တော်အတ္တတာထဲမှာတခုခုချွတ်ယွင်းသွားရင်ချွတ်ယွင်းနေရင်လည်းပဲဘေးအရာကိုပဲစားစားဘေးအရာကိုပဲတောက်တောက်အရာတာမခံတတ်တော့အရာတာမရှိတယ်လို့ဖြစ်သွားတယ်ဒါကြောင့်ကျွန်တော်တတ္တာထဲမှာအရေးကြီးတယ် အသက်ရေကကျွန်တော်တတ်တာထဲမှာနေ့တိုင်းတောက်တုံးဖို့နေ့တိုင်းမိွယ်နေဖို့နေ့တိုင်းအဲ့ဒီအရာကိုမျော်လင့်နေဖို့ငတ်လင့်နေဖို့ဘာလို့အဲ့လိုပြောထားလဲငါပေးတော့ရေကိုတောက်တော့သူဟာဘရော့မှာနောက်တစ်ခေါက်မစားတော့ဘူးလို့ပြောပါတယ်ဒီအပြင်ကျွန်တော်တို့ကိုယ်တိုင်လိုက်လဲအသက်စမ်းရေစီးတဲ့ရေတွင်ဖြစ်ဖို့လဲမျော်လင့်ဖရာကအကြံစီရှိတယ်စီမံကိန်းရှိတယ်ဆိုတော့ ကျွန်တော်တို့ဒီညမှာအဓိကပါဝင်ကကျင်လဲဆိုတော့အစ်ရှင်မီလာရဲ့ဆိုင်တဲ့ရည်တွင်းကလော့ကီကိုပုံဆောင်တယ်အကြောင်းကပါလဲဆိုတော့အီဂျစ်ပြည်မှာရှိလို့ဒါကြောင့်သူ့ရဲ့အသက်ရှင်ဖို့အရင်အမြင့်ကမုတ်ဆိုးလို့ရတယ်တားကောင်ကိုပြစ်ရတယ်အဲ့ဒါနဲ့သူ့ရဲ့အသက်ရှင်ခြင်းအရင်မြင့်ဖြစ်သွားတယ်တို့တော့အပြန်နဲ့ဣဇက်ကြတော့မဟုတ်ဘူးอีเซตุเคเรยีดวินဖြစ်ပေမဲ့အပိမလဲရဲ့လူတွေရည်တွင်းကိုဖုတ်လိုက်တဲ့အခါမှာအာပြန်ကနေပြီးတော့တိုးမခုနှစ်ကောင်နဲ့ဤဆက်ရဲ့ရည်တွင်းကိုပြန်ပြီးရွေးနှုတ်ရတယ်အကြောင်းကပါလဲဆိုတော့ဤဆက်ရဲ့အသက်ရှင်ခြင်းအရင်းမြစ်ဟာအသက်ရည်ဖြစ်တယ်အဲ့ဒီနေရာမှာဤဆက်ဟာကျွန်တော်တို့ဖြစ်တယ်အာပြန်ဟဲ့ရွေးနှုတ်ခြင်းကြောင့်ကျွန်တော်တတ်တာထဲမှာယေရှုခရစ်တော်ရဲ့ရွေးနှုတ်
any ye drink him as she did, ye go down domo soraga, need engine room me webulu and me where a sura kamale, general tet him ah, pay a seaman gain a masine a ya. The cuckoo chucho ne in there. Me where ni pimeleve, the cart the lima, the cart the lima. Ahara, a ying up, blow bed, tau biroma, ahara, picket, picket, a yara, shike, shike, the cuckoo, janny there come. So get ye. Me where a kamale, ayara Mashido, look at the jump that at Hema. Need I me when I go Hara people's raga, General Kanda Hema, she needed a yadalago. Ah, long up. Ah, Gauni Madalien, a Sempini Madalien, a Teji, a Netara, a Hara, a Yadago, Gong Gong General Rook, oh, Nale, Tishi Biroma, that at Hema, Kanzaya Madalien, General. A telegram is being seated at the ego. Sign it to the baga, then let me webo out of more dress. Chillame, so let a yago, dinama, a nokobado, and then a apche, wing up a season gemare, ishmila ye dune, the isaye ye dune, so let a yago, or a cheap bureau, nokobado apche, wing up a re, yaw chins, then boma, when you know Piaga celebi. Aung Phaya Alin Phwin Pya Ba Si. Amen. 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 Thank you.